အားလုံးပဲမင်္ဂလာပါဒီနေ့နေ့လဲစာကိုကျန်းသန့်ချက်ကလေးနဲ့ခမင်းတုပ်လေးတို့စားမှာဖြစ်ပါတယ်ဒါကြောင့်မလို့ချက်အလွယ်ကူတဲ့ကျန်းသန့်ချက်ညီလေးကိုမျှဝေပေးလိုက်ပါတယ်ဒီချက်စားချက်နဲ့ခမင်းတုပ်တွဲဆက်လေးရတော့လေတဲ့အိုးထိုးလင်း channel နဲ့မှာစားခဲ့တဲ့တွဲဆက်ကလေးပါအဲ့နှစ်ခုပါပေါ့နော်စားလို့ရန်ကောင်းပြီးတော်တော်လေးလိုက်ဖက်ပါတယ်အရင်ဆုံးကြက်ဥလေးတွေကိုပြုတ်ပါမယ်ဒီနေရာမှာငုံဥဒါမှမဟုတ်ဘဲဥသုံးပြုတ်နိုင်ပါတယ်၁၂မိနစ်လောက်ပြုတ်ပါမယ်ခွာရလွယ်အောင်လို့လည်းစားလေးနည်းငယ်ထည့်ပြုတ်ပါမယ်ဒီကြက်လည်းရင်ကချက်ဖို့အတွက်ကြက်သားရင်မုံသား350 g လောက်သုံးပြုတ်ထားပြီးတော့အယိုးနည်းငယ်သုံးပြုတ်ထားပါတယ်ဒီအယိုးနေရာမှာချက်ချက်တော့ဒါမှမဟုတ်ကြက်တောင်ပဲသုံးပြုတ်လို့ရပါတယ်ကြသားလေးတွေပြုတ်ဖို့အတွက်ရေနွေးအနည်းငယ်ကိုပုတ်ပွက်ဆူအောင်ရင်တည်ထားပါမယ်။ရေနွေးလေးတွေပုတ်ပွက်ဆူလာပြီဆိုရင်တော့ကြသားလေးတွေထည့်ပြီးတော့ငံပြားရီထမင်းသားစုံတစ်စုံထည့်ပြီးတော့15မိနစ်လောက်ကြသားလေးတွေနူအောင်ပြုတ်ပေးပါမယ်။ဈားထဲမှာလည်းကြသားလေးတွေနူအောင်ပေါ်နေအောင်လမ်းပေးပါမယ်။ဒီချက်ဥလေးတွေနဲ့ကြသားလေးတွေတုံနေတဲ့အချိန်တွေမှာပဲလိုအပ်တာလေးတွေကိုပြင်ဆင်ထားပါမယ်။အရင်ဆုံးဒီမိုချောက်ကလေးတွေကိုရေအေးလေးနဲ့ပွားနေအောင်စိမ့်ထားပါမယ်။မိုချောက်လေးတွေပွားလာပြီဆိုရင်တော့မိမိစင်ပြေသလိုလေးထားပါမယ်။ဖဲစားတဲ့လေးကိုလည်းရေလေးနဲ့စိမ့်ထားပါမယ်။ဒီနေရာမှာမိမိကလူတွေအပဲကြံအစိမ့်လေးတွေအပြားလေးတွေအသုံးပြုလဲဆိုရင်တော့အဲ့လိုရေစိမ့်ဖို့မလိုပါဘူးနော်။သူကအလူမြန်တဲ့အတွက်ကြောင့်မှချက်သားစီတက်ဖို့အတွက်ချက်သွုံအဖြူနီလေးတွေကိုလည်းလေးထားပါမယ်။ကျက်သွုံအဖြူနမောကိုနုံနုံဆင်းထားပြီးတော့ကျက်သွုံဒီတချမ်းကိုလည်းပပလေးထားပါမယ်။စီတက်ဖို့အတွက်ဖြစ်ပါတယ်။ချန်နဲ့ကျက်သွုံဒီတချမ်းကိုလည်းပပလေးထားပါမယ်။ဒါကတော့ခြံလန်ချက်အပေါ်မှာဖြူစားဖို့ဖြစ်ပါတယ်။ချန်နဲ့ကျက်သွုံဒီတူကိုတော့လေးစိတ်စိတ်ထားပါမယ်ဒါကတော့ကြာဆိုင်ဟင်းကားထဲမှာထည့်มาဖြစ်ပါတယ်ဒီနေရာမှာချစ်တုံဦးအသေးလေးတွေရှိလို့ရှိရင်တော့အသေးလေးတွေအသုံးပြုနိုင်ပါတယ်အခုကတော့အကြီးပဲရှိတာဖြစ်တဲ့အတွက်ဒါလေးကိုပဲလေးစိတ်စိတ်ပြီးတော့အသုံးပြုထားတာဖြစ်ပါတယ်နန်းနန်းမင်းလေးတွေနှုတ်နှုတ်ဆင်းထားပါမယ်ဒီနေရာမှာချစ်တုံမင်းရှိရင်လည်းချစ်တုံမင်းအသုံးပြုနိုင်ပါတယ်အချင်းတွဲကတော့တံမြာသေးလေးတွေလေးထားပါမယ်လိုရာလေးတွေဖြင်းစင်းလို့ပြီးမှပဲကြက်ဥပြုတ်ထားတာနဲ့ကြက်သားပြုတ်ထားတာလေးတွေကျက်ပါပြီကြက်ဥပြုတ်ထားတာလေးကိုရေအေးလေးနဲ့စိမ့်ပြီးတော့ခုန်ခွာပြီးတော့ပပလေးတွေလီးထားပါမယ်ကြက်ဥလေးကိုပပလေးဖို့အတွက်ဒါမှစီလေးနဲ့ငယ်တုပ်လိုက်ပါမယ်ဒါမှကြက်ဥလီးတဲ့အခါဒါမှကြက်ဥလေးတွေအများကြီးမကတ်နေအောင်ဖြစ်ပါတယ်အခုဒီကြက်ဥလေးတွေကိုတော့ကြဆန်းချက်ပုံမှာတော်ပင်အနေနဲ့ထည့်စားမှာဖြစ်ပါတယ်တကယ်လို့မိမိကကြဆန်းအိုးထဲမှာထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းထည့်လို့ရပါတယ်အခုဆိုရင်တော့ကြက်သားလေးတွေလည်းကျက်ပါပြီစီတက်ဖို့အတွက်ကြက်သားရင်မုံသားလေးတွေကိုဆဲထားပြီးတော့အေးခံထားပါမယ်ပြီးလို့ရှိရင်တော့အမြင့်အမြင့်လေးတွေနွားထားပါမယ်ကျန်တဲ့ကြက်သားပြုတ်ရည်အိုးကိုလည်းမိမိလိုချင်တဲ့ရည်ပမာဏထည့်ပြီးတော့ပုတ်ပွက်ဆူအောင်တည်ထားပေးပါမယ်။ဒီဟာကိုဟင်းရည်အဖြစ်အသုံးပြုမှာဖြစ်ပါတယ်။ပြင်လာတဲ့ကြက်သားလေးတွေကိုစီတက်ပါမယ်။အိုးထဲမှာစီ3ကြက်သားလောက်ထည့်ပြီးတော့စနစ်မုတ်ထည့်ပါမယ်။စီပူလာရင်တော့ကျွသုံးအဖြူနီထည့်ပြီးတော့နွမ်းနေအောင်စီတက်ပေးပါမယ်။ကျွသုံးအဖြူလေးတွေနွမ်းလာပြီဆိုရင်တော့မြူသီးရောင်ဒီမုတ်ထည့်ပြီးတော့မြူသီးရောင်ဒီမုတ်အစိမ်းနဲ့ပြောက်တဲ့အထိစီတက်ပေးပါမယ်။ပြီးလို့ရှိရင်တော့နေနာတဲ့ကြက်သားလေးတွေထည့်ပါမယ်။ငမြရဲ့လေးငယ်ပေါက်ပြီးတော့မြို့ကောင်းလေးငယ်ပေါက်ပါမယ်။ပြီးလို့ရှိရင်တော့2မိနစ်3မိနစ်လောက်စီတက်ပေးပါမယ်။ပြီးလို့ရှိရင်တော့ပဲလေးကလေးတွေထည့်ပြီးတော့2မိနစ်3မိနစ်လောက်မီးအေးအေးနဲ့စီတက်ပေးပါမယ်။ပဲလေးကလေးတွေချုပ်လာပြီးဆိုလို့ရှိရင်တော့စီတရရပါပြီ။ဒါဆိုလို့ရှိရင်တော့ဒီအိုးလေးကိုမိသိမ့်ပြီးတော့ဒီနားမှာခဏထားပါမယ်။ခုစီတက်ပြီးတဲ့အခါမှာတော့ခုနကတည်ထားတဲ့ဟင်းအိုးလေးတွေပုတ်ပွက်ဆူနေပါပြီ။ကြက်သုံးလေးစိတ်စိတ်ထားတာလေးထည့်ပါမယ်။စီတက်ထားတဲ့ကြက်သားလေးလည်းထည့်ပါမယ်။
ဟင်းဟုတ်ကိုနောက်ထပ်ဘုတ်ပတ်ဆူအောင်တည်ထားပြီးလို့ရှိရင်မိုးကြောက်ပန်းကြောက်လေးတွေထည့်ပါမယ်ပြီးလို့ရှိရင်တော့မွေပေးပါမယ်မွေနေတဲ့အချိန်တွေမှာဒီမှာဟင်းအစာပလာလေးတွေများပြီးတော့ဟင်းဟုတ်ဟာအနေငယ်ချက်သွားတဲ့အတွက်ရေလေးလေးငထည့်ထည့်ပါမယ်မိမိကပြည့်ပြည့်စားကြလို့ရှိရင်တော့ဒီနေရာမှာရေမထည့်ပဲနေလို့ရပါတယ်အခုကတော့အနေငယ်ချက်ချင်းလေးစားကြတဲ့အတွက်ရေလေးထည့်ထည့်လိုက်တာဖြစ်ပါတယ်ပြရတာအတွက်ကြက်သားမုတ်စားထည့်ပြီးတော့ရတာညီကြည့်ပါမယ်ဒီချိန်မှာကိုလိုချင်တဲ့ရတာပြင်ထားပါမယ်အရတာချင်ပြီးပြီဆိုရင်တော့ရေစိမ်ထားတဲ့ပဲကြဆန်လေးထည့်ပါမယ်ဒီနေရာမှာမျက်မထည့်လဲရပါတယ်တကယ်လို့မျက်ပြီးမထည့်လို့ရှိရင်တော့ပဲကြဆန်ရွှေရွှေနဲ့ခက်ခါတာဆင်မပြေလို့ပေါ့နော်ဒါကြောင့်မလို့အခုလိုညက်ထည့်ပါတယ်ပြီးလို့ရှိရင်တော့ဟင်းအိုးကိုပုတ်ပွက်ဆူလာတဲ့အထိပဲကြဆန်လေးနူးရဲ့အထိတည်ထားပေးပါမယ်ပဲကြဆန်လေးလည်းနူးပြီးရတာလဲတော့ပဲဆိုလို့ရှိရင်တော့ဟင်းအိုးချလို့ရပါပြီ။ဒါဆိုလို့ရှိရင်တော့လောက်ကာရလွယ်ကူတဲ့မွေးပြီးတော့စားလို့လည်းကောင်းတယ်။ကြာစားဟင်းကားလေးတစ်ခွက်ရပါပြီ။ဒီကြာစားဟင်းကားလေးကို၆သီးသုံးဒါမှမဟုတ်သမင်းသုံးနဲ့စားလို့ရှိရင်အရင်လိုက်ဖက်ပါတယ်။အခုနောက်ပိုင်းတော့၆သီးသုံးကတိတ်မစားဖြစ်တော့ဘောနော်သမင်းသုံးလေးနဲ့ပဲဒီနေ့စားဖြစ်ခဲ့ပါတယ်။ကဲဒါဆိုလို့ရှိရင်တော့အားလုံးပဲဆုံးဖြတ်ကြည့်တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာလည်းပြန်တွေ့ပါမယ်။အားလုံးပဲစားကောင်းကြပါစေ။